ရှုမဆုံးနိုင်တဲ့အာဖရိကရဲ့ကျယ်ပြောလာတဲ့စားချက်မြေကြီးပေါ်မှာတဘာဝတရားရဲ့စိန်ခေါ်မှုတွေကခြေလမ်းတိုင်းမှာရှိနေတာပါတယ်။နေမင်းရဲ့အလင်းရောင်ဖြောဖြောအောင်မှာတစ်ပင်ကြီးတစ်ပင်ရဲ့အရေးကိုခိုးလုံရဲ့မိခင်တစ်ကြားတစ်မကြီးဟာသူ့ရဲ့ယရနာလေးတွေဖြစ်တဲ့သားပေါလေးနှစ်ကောင်နဲ့အတူအေးချမ်းစွာအနားယူနေပါတယ်။ဒါပေမဲ့ဒီအေးချမ်းမှုဟာခဏတာပါပဲ။ကံကြမ္မာရဲ့အလက်ပြောင်းကသူတို့မိသားစုစီကိုတိတ်တဆိတ်ချင်းကပ်လာနေပါတယ်။မိခင်ကြီးအစာရှာထွက်သွားတဲ့အချိန်မှာတော့အန်ဒီယေကဖိတ်ခေါ်မထားပဲရောက်ရှိလာခဲ့ပါတယ်။ဗိုက်စာမိုးသိမ့်နေတဲ့ဟေယနာအောက်စုဟာအခွင့်ကောင်းကိုစောင့်မျှော်ရင်းသားပေါက်လေးတွေရှိရာကိုဝိုင်းရံလာကြပါတယ်။အင်အားကြီးမမျှတာပေမဲ့သားပေါက်လေးတွေဟာသူတို့တတ်နိုင်တဲ့အစွမ်းနဲ့ရုန်းကန်ကြပေမဲ့နောက်ဆုံးမှာတော့ဟေယနာတကောင်ရဲ့ပါဇက်ထဲကိုသားပေါက်လေးတကောင်ပါသွားခဲ့ရပါတယ်။ဒါဟာတော်ရိုက်သရိစာလောကရဲ့ရင်နာစရာကောင်းတဲ့ဖြစ်ရတစ်ခုပါပဲ။ဒါပေမဲ့ဇလန်းကဒီမာတွေမပြီးသေးပါဘူး။မိခင်တစ်ကြားတစ်မကြီးပြန်ရောက်လာတဲ့အခါမှာတော့သူ့ရဲ့သားသမီးကိုရန်ပြုတ်သွားတဲ့ဟေယနာတွေကိုမစုံမနစ်လိုက်လံတိုက်ခိုက်ပါတော့တယ်။တကောင်တည်းဆိုပေမဲ့မိခင်တယောက်ရဲ့စိတ်သက်နဲ့အစွမ်းကြောင့်ဟေယနာအုပ်စုဟာတက်ပြက်တယ်လို့ထွက်ပြေးသွားကြရပါတယ်။နောက်ဆုံးမှာတော့သားပေါက်လေးကိုဘေးကင်းရာစီပြန်လဲခေါ်ဆောင်နိုင်ခဲ့ပြီးမိခင်နဲ့သားသမီးပြန်လဲဆုံတွေ့ရတဲ့မြင်ကွင်းဟာကြည့်ရှုသူတိုင်းကိုကြည်နူးမှုပေးစွမ်းနိုင်ပါပါ။ညမောင်လာတဲ့အခါမှာတော့ကောင်းကင်ရံကကျဲတာယာဒီအောက်မှာမိသားစုလေးဟာပြန်လဲစုံစည်းရင်းအန်ဒီရဲ့ကင်းစွာမိတ်ဆက်အနားယူကြ။ဒါဟာတဘာဝတရားရဲ့တိုက်ပွဲတစ်ခုဖြစ်တယ်လို့မိခင်မြတ်တာရဲ့အောင်ပွဲတစ်ခုလည်းဖြစ်ပါတယ်